ရှင်သားကင်ဆာရောဂါခံစားနေရပြီးတနည်းမပြည့်သေးတဲ့ကလေးတယောက်ရှိခဲ့တာတော့မှခင်မဖြစ်သူကဆွတ်ပြစ်သွားလို့ရှင်နေအမြခံစားနေရတဲ့အမျိုးသမီးမင်္ဂလာပါပရိသတ်ကြီးရေမဖြူဖြူမြန်တန်ကတော့မန္တလေးမြို့မှာနေထိုင်တာဖြစ်ပြီးတော့တနည်းအရွယ်သားလေးတယောက်ရှိတယ်လို့သိရပါတယ်အခုလက်ရှိမှာတော့မဖြူဖြူမြန်တန်ကရှင်သားကင်ဆာရောဂါကိုခံစားနေရပြီးရှင်သားတချမ်းဖျက်ထားရတာဖြစ်တယ်လို့လည်းသိရပါတယ်ကင်ဆာယောဂါဖြစ်တာကြောင့်ရှင်သားကိုဖျက်ထုတ်ပြီးပြင်မဲ့ကီမိုဆေးသွင်းတာနဲ့ဓာတ်ကင်နာတွေပြုလုပ်ရအောင်မဲ့အခြေအနေမျိုးရင်ဆိုင်နေရပြီးဒီလိုအခြေအနေမျိုးမှာမှခင်မုန်းဖြစ်သူကတခြားတယောက်နဲ့လိုက်ပြေးသွားလို့ရင်ခွဲမတက်ခံစားနေရတယ်လို့ဆိုလာခဲ့တာလည်းဖြစ်ပါတယ်။မဖြူဖြူမြတ်တန်းကကျမကင်ဆာယောဂါသေးပါတနည်းမပြည့်သေးတဲ့ကလေးတယောက်ရဲ့ကျမတို့မိသားစုကိုတစ်သက်လုံးလူတစ်လုံးသူတစ်လုံးမျက်နှာမငယ်ရအောင်ထားတဲ့အသက်80ကျော်ကျမအဖေရဲ့ကိုရရက်ဆက်ဆက်လှုပ်သွားတဲ့ကျမယောက်ျားကျော်စင်လက်ခေါ်ကျော်ကြီးသည်ကျမအဖေကကျမကင်ဆာယောဂါဖြစ်နေတဲ့အတွက်ကလေးတစ်ဖက်နဲ့အင်းဝါကနေမန္တလေးကိုဆေးရုံစည်းကမ်းသွားပြရတာမလွယ်ပါဆိုလို့ဆိုပြီးမရှိမဲရှိမဲကြားကနေကားဝယ်ပေးခဲ့ပါတယ်ကျမမှသူနဲ့အိမ်ထောင်သက်6နှစ်နဲ့အဲ့ဒီ6နှစ်အတွင်းမှာလဲဘာတန်းသာတန်းမကြားရတာမို့ကျမကသူ့ကိုအရန်ယုံကြည်ခဲ့ပါတယ်အခုလိုလုံရက်မျိုးလုံးလိမ့်မယ်လို့တော့မထင်ခဲ့ပါဘူးဖြစ်စဉ်ကတော့19ရက်9လ2024မနက်7နာရီခွဲလောက်မှာမန္တလေးမှာတက်တူးထိုးရမယ့် customer ရှိတယ်ဆိုပြီးတော့ကားယူသွားပြီးကားအုံနာပုံးနဲ့ကားရောင်းဝယ်စာချုပ်ကိုကျမမသိအောင်ခိုးပြီးတော့ယူထွက်သွားပါတယ်အဲ့ဒီနေ့၄နာရီလောက်မှကလေးအတွက်မုံမရှိလို့ဝင်ဝဲခဲ့ပါအောင်ဆိုပြီးတော့ဖုန်းတစ်ကြိမ်ဆက်ပြီးတော့မှာခဲ့ပါသေးတယ်။သူကလည်းအေးပါငါမိမရဲ့ငါ9နာရီခွဲရင်ပြန်လာခဲ့မယ်ဆိုပြီးတော့အဲ့ဒီနောက်ပိုင်း9နာရီ10မိနစ်မှာငါမိမရဲ့ငါအရေးကြီးကိစ္စရှိလို့ပြန်မလာတော့ဘူးဖုန်းမဆက်တော့နဲ့နော်။ငါတောင်းပန်ပါတယ်ဆိုပြီးတော့ဒီနေ့ဒီချိန်ထိဖုန်းကိုဆက်ပိတ်ထားပြီး Facebook အကောင့်မှာ delete လုပ်သွားပါတယ်။ကျမကတော့ခါတိုင်းလိုပဲသူ့အပေါင်းအသင်းဆောင်လို့အရက်တောက်ပြီးမူးပြီးတော့ပို့တဲ့စာလုံးထင်ခဲ့ပါတယ်။ညကတညလုံးလဲဖုန်းဆက်သွယ်ခဲ့ပါတယ်။ဖုန်းကလုံးဝဆက်ပိတ်သွားပြီးတော့20ရက်9လ2024မှာကျမဖုန်းထက်ဆက်တော့ဖုန်းကဆက်ပိတ်ထားပြီးတော့ကျမအကူရီနဲ့လိုက်ဆောင်စမ်းတော့မှကားကိုသူထွက်သွားတဲ့မနက်10နာရီကလေးကရောင်းချသွားပြီးလို့သိရတယ်။ကျမမှာအယူတစ်ပိုင်းလိုပါပဲ။ကျမကရင်သားကင်ဆာအဆင့်3ရင်သားနဲ့ဂျိုင်းကိုခွဲထုတ်ထားရပြီးဖျက်ထုတ်ထားတာမှတလားမပြည့်သေးဘူးခွဲစိတ်ထားတဲ့ဒဏ်ရာတွေကတစ်ဖက်တနည်းမပြည့်သေးတဲ့ကလေးကတစ်ဖက်80ကျော်အဖေကတစ်ဖက်ကျမမှာဘလို့မှခံစားလို့မရတဲ့အဆုံးစိတ်တက်ရောလူရောဂျုံဂျုံကြပြီးယူမလို့တောင်ဖြစ်နေပါပြီသူကဒီဆေးဝါးကုသဆေးတွေကြောင့်ထွက်သွားရတယ်ဆိုရအောင်လေသူတပြားတစ်ချက်မှပူပန်စရာမလိုဘူးကျမအဖေကပဲဆေးကုသဆေးတွေကိုစုဆောင်ထားတဲ့ပစ္စည်းလေးတွေထုခွဲရောင်းချပြီးကုသပေးတာပါသူကငွေကြေးကိစ္စပူပန်စရာမလိုပါဘူးစားဖို့တောက်ဖို့လည်းစိတ်ပူစရာမလိုပါဘူးကျမတို့အိမ်ထောင်ကျတဲ့ရက်ကစပြီးကျမအဖေကသူ့ကိုတင်ကြွေးခဲ့တာပါသူကအနေအဆားချောင်ကြီးပါအိမ်ထောင်သက်9နှစ်အတွင်းသူတက်တူးထိုးတဲ့အလုပ်တစ်ခုပဲရှိခဲ့တာပါလွန်ခဲ့တဲ့တလားကစပြီးမိမကိစ္စတစွန်းတစရိမ့်မိခဲ့ပါတယ်ကျမလိုယောဂါကတစ်ဖက်ကလေးတစ်ဖက်နဲ့မို့မစုံစမ်းဘဲနဲ့သူ့အပေါ်ယုံကြည်ထားခဲ့မိတာအရန်ကိုမှားသွားခဲ့တာပါနောက်ထပ်လဲဆေးသွင်းရမှာက6ချိန်ဓာတ်ကင်ရမှာက15ချိန်ကျန်ပါသေးတယ်ကျမကလေးတစ်ဖက်နဲ့ဘလို့အင်အားနဲ့ဆက်ပြီးတော့ရက်တီရမှာကိုတွေးလိုက်တိုင်းစောက်တီရမရယူမတတ်ပါပဲကျမလိုကင်ဆာတယ်မလို့မပေါင်းချင်တော့ဘူးဆိုရင်တော့ကလေးမျက်နာကိုတော့ငဲတင်ပါတယ်သူခုလိုအချိန်မှာလူမဆန်တဲ့လှုပ်ရက်ကိုလှုပ်သွားတာပါဆိုပြီးတော့ဆိုပါမျိုးသမီးကပြောကြားထားတာလည်းဖြစ်ပါတယ်